ငွေထက်ထက်ကိုမကင်မဲ့အထာချာချာဘယ်လိုယူသွားလို့ရမလဲကိုဝေးပေးအကောင့်ထဲကိုဒီနီး၃ခုတိုင်းငွေသွင်းပြီးယူသွားလို့ရတာပေါ့နီး၃ခုကဝေးပိုင်းနေဆိုင်မှာငွေသွင်းတာမိုဘိုင်းဘန်ကင်းကနေငွေသွင်းတာယူမတ်စမတ်အကောင့်ကနေလည်းတိုက်ရိုက်ငွေသွင်းလို့ရတယ်နော်ကဲငွေဘယ်လိုသွင်းရမလဲပြောပြမယ်နော်ငွေသွင်းမှုအတွက်နီးစပ်ဆုံးဝေးပိုင်းနေဆိုင်ကိုသွားပြီးကိုဝေးပေးအကောင့်ရဲ့ဖုန်းနံ
ရဲ့ mobile banking application ကို download account ဖွင့်ထားပါပြီးရင် application ကနေတဆင့် WavePay တဲ့ကိုငွေလွှဲနိုင်ပါပြီ Yoma Smart account ကနေငွေသွင်းမှုအတွက် Yoma Smart account နဲ့ WavePay account ကိုချိတ်ဆက်ထားပေးပါငွေသွင်းထုတ်ကိုနှိပ်ပြီးရင်ငွေသွင်းကိုနှိပ် Yoma Bank ကိုရွှေ့ပေးနော်ကိုဘလောက်ငွေသွင်းချင်လဲဆိုတာရိုက်ပေးပါအချက်လက်တွေကိုတရားစစ်ဆေးပြီးမှန်ရင်ဆက်လုပ်ပါကုန်နဲ့ WavePay ရဲ့ပင်နံပါတ်၄လုံးကိုရိုက်ထည့်ပေးမယ်ဒီလိုဆိုရင်ငွေသွင်းတာအောင်မြင်သွားပါပြီအခုတော့ပတ်စံတွေကို WavePay နဲ့သွင်းပြီးအထာကြကြတည်သွားလို့ရပြီ WavePay နဲ့ကိုဘွားကိုစိတ်ကြိုက် WaveFly